ပါရာယနာဒေသနာအပိုင်းနှစ်မှာအဇိတာကမေခွန်း၈ခုမေးတာမှာအခုမေခွန်းနံပါတ်2ရောက်သွားပါပြီနံပါတ်2အမေစာမျက်နှာ86အဲ့တော့အဇိတာကဒုတိယမေခွန်းကိုမေးပါတယ်ကေနတ်တုเนาะဘာကြောင့်လဲเนาะနတ်ပကတတိအဲ့တော့နတ်ပကတတိမှာကျမတို့တွဲပြီးသိရမှာပကတနเนาะပကတနဆိုတာထင်ရှားတာအဲ့တော့ပကတနပကတတိအဲ့တော့နတ်နဲ့တွဲရင်နတ်ပကတတိเนาะအဲ့တော့နတ်ပကတတိဆိုတာမထင်ရှားတာเนาะအယောင်မတောက်တာအဲ့တော့သူကမေခွန်းနံပါတ်2ကကေနတ်တုနတ်ပကတတိလောကလူတွေဟာအယောင်မတောက်တာဘာကြောင့်လဲလို့မေးလိုက်တယ်အဲ့တော့မြတ်စွာဘုရားရဲ့အဖြေကိုတန်းပြောမယ်ဆိုရင်เนาะစာမျက်နှာ88မှာရှိပါတယ်မြတ်စွာဘုရားအောက်ဆုံးစာပိုက်မှာမြတ်စွာဘုရားကဖြေတယ်เนาะဘာကြောင့်လောကလူတွေเนาะမထင်ရှားတာလဲအယောင်မတောက်တာလဲဆိုရင်နှစ်ချက်ရှိပါတယ်နံပါတ်1မစ္စရိယတရားနဲ့နံပါတ်2ပမာဒတရားတွေကြောင့်လောကမှာလူတွေဟာဂုံရည်ချင်းအဖြစ်တိမ်မြုပ်ပြီးတော့အယောင်မတောက်ခြင်းမထင်ရှားခြင်းဂုံတရင်မကြော်စောခြင်းတွေဖြစ်ကြရတာဒါဆိုရင်လောကမှာလူတွေဟာအယောင်မတောက်တာဘာကြောင့်လဲဖြေတိုက်ရိုက်ပြောရင်နှစ်ချက်နံပါတ်1ကမစ္စရိယလို့ခေါ်တယ်ဝင်တိုတဲ့စိတ်ကြောင့်နော်နံပါတ်2ကကြတော့ပမာရလို့ခေါ်တယ်မေ့လျော့တဲ့ဒီတရားတွေကြောင့်အယောင်မတောက်တာဖြစ်တယ်အဲ့တော့ကျမတို့မေခွန်းနံပါတ်1ကလည်းသိသွားပြီเนาะဘာပိတ်ဆို့လဲဆိုတော့အဝိဇ္ဇာပိတ်ဆို့တယ်ပိတ်ဆို့တဲ့အဝိဇ္ဇာရဲ့เนาะဘာတွေပိတ်ဆို့တယ်လဲဆိုတော့8ချက်ကိုကျမတို့လေ့လာပြီးပြီအခုမေခွန်းနံပါတ်2မေခွန်းနံပါတ်2ကလောကလူတွေဟာအယောင်မတောက်တာဘာကြောင့်လဲလို့မေးတယ်မြတ်စွာဘုရားက2ချက်ကြောင့်ဖြေတယ်နံပါတ်1မစ္စရိယနံပါတ်2ပမာဒအဲ့တော့မစ္စရိယတို့ပမာဒတို့ကိုဆရာတော်ကဆက်ရှင်းထားတယ်အဲ့တော့ဒီပေါ့နော်ဒီမစ္စရိယဆိုတာကနောက်ထပ်เนาะဒီစကားလုံးတစ်ခုကဝေဝိဇ္ဇเนาะဝေဝိဇ္ဇဆိုတာသူကတွန့်တူတာနှမျောတာပြီးတော့ကိုယ်ကျိုးပဲကိုကြည့်တာ selfish ပေါ့เนาะကိုယ်ကျိုးပဲကိုကြည့်တာเนาะဒီတကူကောင်းဆန္ဒကိုသူကဝေဝိဇ္ဇမစ္စရိယလို့ခေါ်တယ်အဲ့တော့တကူကောင်းဆန်လို့ရှိရင်သူကဒီဘဝမှာပဲနစ်မြုံနေမကဘူးနောင်တန်တရားမှာလည်းပဲ तू ကနစ်မြုံပြီးတော့ပေါ်မလာတော့ဘူးတဲ့ဘာနဲ့အလားတရံတူတယ်လဲဆိုရင်ဥပမာနဲ့ပြောပါဆိုရင်တွင်းတူးတဲ့လူနဲ့လားတရံတူပါတယ်ဘယ်တရားလဲမစ္စရိယလို့ခေါ်တယ်ဝေဝိဇ္ဇเนาะအဲ့တော့တကူကောင်းဆန်တဲ့သူเนาะကိုကျိုးပဲကိုကြည့်တဲ့သူဟာเนาะ तू ကဘာနဲ့တူတယ်လဲဥပမာပေးခဲ့ပါဆိုရင်တွင်းတူးတဲ့လူနဲ့လားတရံတူတယ်အဲ့တော့တွင်းတူးတဲ့လူကเนาะတွင်းတူးတဲ့အခါမှာဖြည်းဖြည်းချင်းတွင်းကနဲ့လေလူကလည်းပဲဖြည်းဖြည်းချင်းအောက်ကိုရောက်သွားလေဖြစ်တဲ့အတွက်ကြောင့်ဒီဝေဝိဇ္ဇဆိုတဲ့တရားစုเนาะ तू ကမစ္စရိယနဲ့တူတယ်မစ္စရိယဆိုတဲ့တရားစုเนาะဒီမှာအဲ့ဒီပုဂ္ဂိုလ်မှာရှိသွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီယခုဘဝမှာလည်းပဲကောင်းတဲ့မကြွယ်တော့ဘဲနဲ့เนาะလူမသိသူမသိတည်သွားပြီးတော့เนาะနောက်တန်တရာမှာလည်းပဲသူကမြုပ်သွားပြီးတော့ပေါ်မလာတော့ဘူးเนาะနံပါတ်2เนาะပမာဒမေ့လျော်တာမေ့လျော်တယ်ဆိုရင်အဓိပ္ပာယ်ကเนาะဒီကောင်းတဲ့အလုပ်တွေလုပ်ဖို့မေ့လျော်တာနံပါတ်2ကပမာဒမေ့လျော်ခြင်းအဲ့တော့ဘယ်မှာမေ့လျော်တာလဲကောင်းတဲ့အလုပ်တွေလုပ်ဖို့မေ့လျော်တာအဲ့တော့အပျော်ပါးကိုပဲအများအားစိတ်ဝင်စားတာဒါကြောင့်မလို့ဒီလိုလူကလည်းပဲဒီပမာဒတရားလွှမ်းမိုးခံရတဲ့ပုဂ္ဂိုလ်ကလည်းပဲလောကမှာဘယ်တော့မှတောက်ပြောင်မလာဘူးเนาะအဲ့ဒါဆိုရင်ဒီနံပါတ်2မေခွန်းဖြစ်တဲ့เนาะအဇိတရဲ့မေခွန်း8ခုတည်းကနံပါတ်2မေခွန်းဖြစ်တဲ့ကေနတ်တုနတ်ပကာတတိเนาะလောကလူတွေဟာအယောင်မတောက်တာဘာကြောင့်လဲမြတ်စွာဘုရားဖြေတာကနှစ်ချက်နဲ့ဖြေတယ်နံပါတ်1မစ္စရိယဆိုတဲ့တရားစုပမာဒဆိုတဲ့တရားစုတွေဟာအဲ့ဒီပုဂ္ဂိုလ်ပေါ်မှာလွှမ်းမိုးနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအရေးချင်းတွေဟာတိမ်မြုပ်သွားပြီးတော့အယောင်မတောက်တော့ပါဘူး